ကချင်ပြည်နယ်တည်တဲ့ကချင်ပြည်နယ်မုံမောင်မြို့နယ်စိန်လုံးကဘာကျဲရွာရှိစိန်လုံးမြို့ဟာတပ်စခန်းကြီးမှာထွက်ပြေးလာတော့မြို့ဟာမောအပါဝန်တတ်တာ 96 ကျမ်းပစစ်သားတုံးဦးတေခေကြောင့်မြိုင်ပခဖမတာဝန်ရှိသူတူဦးကပြောပါတယ်။သူနေတူပဲဧပြီလ9ရက်နေ့မှာလေပကုတ်ကိုမြို့နယ်ကန်တော်ကျေးရွာမှာတပ်ဆွဲပြီးခီးသွားပြီးသူများရဲ့ကားများကိုစက်ကြဲကောက်ခြင်းဖမ်းဆီးနှိပ်စက်ခြင်းရိတ်ခါပစ္စည်းများကိုအတင်းအဓမ္မလူရဲ့ယူခြင်းကိုနှင့်စင်ပြုတ်လုပ်လျက်ရှိတဲ့ကျမ်းပစစ်သားနဲ့ဘျူစောတီတို့ရှိတဲ့ကန်တော်ရစစ်ဆေးရဲ့ဂိတ်နဲ့ည